ပြောလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဘေးရာခတ်သိမ်းကင်းကင်းကြ၍နှလုံးစိတ်ဝမ်းအေးချမ်းပြီးကောင်းကျိုးလူရဆန္ဒပြကြပါစေ။ယခုရာသီဆက်ဝင်းတို့တရွတ်ရွတ်ပြောင်းလာတာ2024ဇူလိုင်လ17ရက်နေ့19ရက်ကြားရောက်ရှိလာပါတယ်။ဟောဇူလိုင်လ17ရက်နေ့19ရက်ကြားကျူရီနတ်ခတ်ဒီကံတရားဒီအတိတ်နမိတ်ဒီအပြောင်းလဲဒီအဆူကောင်းရှိပါတယ်အဲ့ဒီရကံတရားရဲ့အဆူကောင်းအပြောင်းလဲဒီမှာဆိုင်ရဆိုင်ရယာတိဘွားဒီရဲ့ကံတရားရှောင်းရဆောင်းရပြောပြပြီးမှဖြစ်ပါတယ်ဖြိဇာယာတိဘွားဒီဆိုတာအောက်တိုဘာ24နိုဝင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်တယ်ပြေစာရာဒီဘွားတွေယခုကာလမှာခရီးများမယ်ပြည်တွင်းပြည်ပါခရီးတွေတော့မယ်ရှယ်ယာအဖွဲ့အဖော်တွေပါမယ်ကာလကြာစူးစမ်းထားတဲ့သင်တန်းအင်တာဗျူးစာမွေးအောင်မယ်အရှိန်ဟုန်ကောင်းကောင်းနဲ့ကံကောင်းမှဖြစ်တဲ့စီးပွားရေးသမားတွေလုပ်ငန်းတစ်တီချဲ့တွင်နိုင်မယ်လုပ်ငန်းဟောင်းတွေရုပ်သိမ်းလိမ့်မယ်ဝန်ထမ်းတွေယာတုတို့နေရာတုမယ်ငယ်ရွယ်တဲ့လူများအချီးရနှလုံးသားအိမ်တော်ပဲတွေ့မယ်အသက်ကြီးပုဂ္ဂိုလ်များလည်းဘာသာတာနာနဲ့ချီးရချီးရနှလုံးသားကိစ္စတွေတာယာမှာဖြစ်တယ်အထူးသဖြင့်ဗိဇာယာတိဘွားတို့သည်ခရီးများခြင်းအလုတ်တူးချက်ခြင်းရှယ်ယာလုပ်ခြင်းများဖြစ်မယ်နောက်ကျောင်းပြန်ပြဿနာတချို့ရှင်းရတော့လဲအောင်မြင်မှာဖြစ်ပါတယ်လုပ်ငန်းတူးချက်နိုင်ပါတယ်ကြိုက်တာလုပ်ပါပိုကောင်းအောင်ဆိုရင်တော့ဒီကာလမှာစံတပီတိတိအုံသွွချက်အုတ်ထမင်းနဲ့အတီးတွေအကျော်တွေနဲ့အိမ်မှာရှိတဲ့ဖရာယဟနာဝိဇ္ဇာနာများလှူပါ။ဆာလေး၅တက်ရှိတတ္တဝါတွေလှုပ်ပါ။နေ့တိုင်းခုံတော်ကူပါတပါးဟုတပါးကူပါစိတ်ပါ။မေတ္တာတုံရွတ်ပြီးပါ။အရာရာကံကောင်းပြီးတိုးတက်သွားပါလိမ့်မယ်။ထီထူးမဲ့လူများ၄နှစ်၃ပတ်လည်ထူးပါ။အရာရာကံကောင်းမှုဒီကာလဒီမှာမနက်စောစောလေးထပြီးအပွင့်ပန်းတစ်မျိုးမျိုးလှူပြီးအတီးလှူပြီးအလေးရောက်လှူပြီးပါပြေစာရာဒီဘွားဒီအားလုံးဘေးကင်းရခင်အနေကင်းပြီးကြားမှချမ်းသာကံကောင်းကြပါစေဆုတောင်းလိုက်ပါတယ်